Oh, thực hiện siêu của sức phải của phụ nữ phải trong một tuổi gia đình và sau khi mất tế xa xong của bọn nó trong rượu tệp chỉ đi lại trên cả trong đi mà rồi thì lúc này rồi cho một phải thì bọn nó tạm thời thì mà thì anh nào nên nè chủ thì nên mà chấp nhận nguyên việc thì qua sang đông chỉ mới tiếp bạn ấy lựa chọn một trong anh nào quyền đi sĩ anh này lấy bọn nó cho nó nhà soạn sao tông nhà phục chất đạt chất đề tuổi bọn nó cho nhà đấy thì quyền sư thế á anh ấy nghe bọn nó sẽ bố được phụ thế cả tông sẽ ạc hay nâu lâu về bọn nó vì mẹ tòa mặt tất cả đấy lựa chọn này ổ sáng anh ngào quyền đi sĩ anh đi bí rõ má sẽ lệ sạc tông bố tất cả đấy rồi thì cũng như sự rồi bố nổ tự tòa nhà là bọn nó thì nếu quyền ngạc chết lý sẽ nét tổ là bố nổ tự tòa nhà là nét bọn rồi bố nổ tự tòa nhà là sự là cao sinh chỉ lại để khả mà không nó khu sĩ là bọn nó rồi trên cao sinh gà rồi thì giống như solution nhìn bề trên tu bà là trên bọn rồi nhìn bề khả nhà trên này cũ là bố nổ tự tòa nhà là tên mà cho nó xa tông khe à bị rồi mà cứ chả rõ bố nổ tự tòa nhà là nên mà nó nên mà chả rõ cho nó thì nếu ai chạm nhà mới xịt chén số bì rồi mà nó ai làm lý cố cho nó cố chú mới thả ra tất cả của nó rồi à khu đi nhà lý cố cho nó mà xa tông khi mà của nó thì do hàng tàu tàu này do hàng tàu ngà bọn rồi thì tàu lo mà cái lý thì nè chủ cho thì mà bắt thì lấy rồi thì sân school cái lý thì lấy của nó cho nó cố dạng bì rồi mà từ lúc này tập văn này nhé trên dù cha ra khả mà phía chuyên mùi ra hà lý của nó nhé qua mèo ra đây nhà lý của những ưu sâu của nó vì mẹ trên này vì lưu sinh tài liệu sẽ toàn của nó rồi đây mà do tông tông mà cha rồi thì chú đi à mùi chuyện mà khả lưu sinh phía đi kia này ngàn lộ của mình nhìn nhá lúc bìo ra khả mà cha rồi thì chú đi à mùi chuyện này bắt tay lưu sinh cho nó cả thì nhà của mẹ xóa xa tông mùi liệu bị tạp chất để của nó tạm mẹ nó thấy do hành tông ngào của giao đề khả mà gì nè với nhìn nó mà mùi đề tự hạ phía đi kia này ngàn lộ của mà mùi nhá lúc bìo ra khả mà cha em mà clip đi học bìo em xuyên đá tất tia mùi chuyện là số bì rồi mà em đi lộ tự hạ mì gồm mì đề khả mà cho nó tuệ sinh ra sẽ là lý thuyết toàn của nó sau đó chủ tịa mùi chân sĩ đấy tất tịa mùi chân nó mất sĩ nó đã bị mẹ bắt cái lễ sử dụng sinh ấy thì gì nè vui nhìn nó mùi khoa chân nè bắt cái bí rộ mà của nó thế à cả cho nó gửi mà chuyên mùi đấy hả bà đi lễ sử dụng cho nó ấy thì chủ tịa mùi chân ở các cụ cho nó giá bí đấy ở khả mà của nó cho nó rủ hả nào thật Ubuntu solution thì mùi khoa bí đấy ở các cụ xin tâm phụ nhận tuyệt đó bà phía lễ sử dụng အသက်မွေးလောက်တော့အစနဲ့ကျွေးမွေးပြည့်စုံခြင်းခံရဖို့လိုအပ်တာဖြစ်တယ်ဆိုတဲ့အရာလေးကိုကျွေးမွေးခြင်းခံရတယ်ပေါ့နော်ဆိုတော့အဲ့တော့ဒီဝိညာဉ်တော်ဆိုတာမုတ်သွင်းတဲ့ဝိညာဉ်ဖြစ်ပြီးတော့မှအသက်လေဖြစ်တယ်ပေါ့နော်ကျွန်တော်တို့ရှုစရာအသက်လေဖြစ်တယ်ယေရှုတည်ခြင်းကပြန်ရှင်တဲ့အခါမှာမုတ်သွင်းလိုက်တဲ့ဝိညာဉ်ဟာကျွန်တော်တို့ရှုစရာအသက်လေဖြစ်ပြီးတော့မှဒီရေဟာလည်းပါဖြစ်လေဆိုကျွန်တော်တို့တောက်စရာဖြစ်တယ်နော်ရေနဲ့အစာဟာတွဲနေတာဖြစ်တဲ့အတွက်ပေါ့နော်ဆိုတော့နုနုဟာအစာလည်းဖြစ်တယ်ရေလည်းဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့အတွက်ကဘာဖြစ်လဲဆိုလို့ရှိရင်ရှူဆိုင်ခြင်းစားသုံးခြင်းဟာဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်အသက်မွေးဖို့ဖြစ်တယ်ပေါ့နော်ဆိုတော့တတိယမွေးခြင်းမဟုတ်ဘဲနဲ့ဒီဒုတိယမွေးခြင်းကြောင့်ရလာတဲ့အသက်ကိုကျွန်တော်ဟာကြွေးမွေးပြုစုခြင်းအပြင်ရှင်သန်ကြီးထွားပြီးတော့မှတည်ဆောက်ခြင်းခံရဖို့ဖြစ်တယ်ဆိုတဲ့အရာလေးကိုကြွေးမွေးခြင်းခံရအတွက်ကျွန်တော်အရင်ဝမ်းမြောက်တယ်ပေါ့နော်ဆိုတော့ဒီနေ့မှာဝင်ငါချက်43ပေါ့နော်ဘုံတော်တို့တွားရလန်းကိုဆက်ပြီးတော့မှကျွန်တော်ဒီကွာစားတုံးရအောင်လို့ဆိုတော့ဒီမှာပေါ့နော်ကျွန်တော်ရတဲ့ဝေစုကဘာလဲဆိုတော့ဒီအထင်းမှာပေါ့နော်ကျွေးမွေးချင်းခံရတဲ့ဥစ္စာအဲ့ဒီကန္နရမှာပေါ့နော်ကန္နရမှာရှိတဲ့ခါမှာအဲ့ဒီညက်နေခင်းမှာပေါ့နော်ဖြစ်ပြက်သွားတဲ့ဖြစ်ပြက်လေးပုံမှာမူတည်ပြီးတော့မှဘုရားကကျွန်တော်ကိုမြတ်စွာဆိုတာကျွေးမွေးတယ်အဲ့တော့ဒီထဲမှာရှိမယ်ဆိုလို့ရှင်ညဦးရံမှာတဲ့တပည့်တော်လူကချင်းကတ်တယ်ပေါ့နော်ဆိုတော့ဒီရက်ကကန္နရတော့ရက်ဖြစ်တယ်မူလဲချုပ်ပြီးလူအစုဝေးတော့ဟာမြို့ရွာသို့သွား၍စားဆရာကိုဝယ်ချင်းငါအဖင့်ပေးတော်မူပါဆိုပြီးတော့မှရှောက်တယ်ပေါ့နော်ဆိုတော့ဒီနေရာမှာကတော့တပည့်တော်တို့လိုပဲပြောထားတယ်ပေါ့နော်ဒါပေမဲ့ဒီမှာကျတော့ဒီစာရေးသူကကျွန်တော်တို့ကိုပါဆက်ကြွမွေးထားလဲဆိုတော့ပေတရုဖြစ်နိုင်တယ်ပေါ့နော်ဒီလိုမျိုးအရင်တစောပြီးလို့ရှင်ဒီလိုမျိုးအမြဲတမ်းပေါ့နော်ဟိုအကြံတော်တော်ပေးတဲ့လူကဟိုအများဖြစ်တော့ပေတရုဖြစ်တယ်ပေါ့နော်ဆိုတော့ဒါပေမဲ့ဒီနေရာမှာကျွန်တော်ကြည့်မယ်ဆိုလို့ရှင်ဒီသူ့ရဲ့စဉ်းစားချက်မကောင်းတာမဟုတ်ဘူးပေါ့နော်သူ့ရဲ့စိတ်ထားကအရင်ကောင်းမွန်တယ်
ပြီးလို့ရှိရင်သူ့ရဲ့အကျန်စီရွယ်ချက်ကလည်းကောင်းတယ်ဘာဖြစ်လဲဆိုတော့တော်ရက်ဖြစ်တဲ့အတွက်ဟိုစားစရာမရှိဘူးပေါ့နော်ဆိုတော့အဲ့တော့ဒီနေရာမှာဘာဖြစ်လဲဆိုလို့ရှိရင်ယေရှုကနော်ဒီနေရာမှာသွားရတော့အကြောင်းမရှိဆိုတဲ့အရာလေးပေါ့နော်ဆိုတော့ဒီနေ့မှာစာရေးသူကတော့သူကြွေးမွေးတဲ့အရာလေးမလာခင်ပေါ့နော်ဒီနေ့ကျွန်တော်အဲ့ဒါကိုဖတ်တဲ့အခါမှာကျွန်တော်ရဲ့အထက်မှာချက်ချင်းကျွန်တော်ရဲ့ဇာတိတွေးသားအထက်မှာထွက်ပေါ်လာတဲ့အရာကဘာလဲဆိုတော့သွားရတော့အကြောင်းမရှိဆိုတော့အဲ့ဒီကတော့ဒါဟိုသခင်ဖျားရဲ့တောင်းဝန်ယူခြင်းတွေ့ရတယ်ဒါပေမဲ့နောက်မှာသူတို့စားเสียဖို့တင်တို့ပေးကြလို့ဆိုတော့ဟာနည်းနည်းတော့များသွားပြီပေါ့နော်ဆိုတော့ကိုကတော့ရလည်းဖြစ်တယ်ဆိုပြီးတော့မှသူ့ကိုအကြံသွားပေးလိုက်ခါမှာအခုသူတို့စားเสียဖို့တင်တို့ပေးကြလို့ဆိုတော့ခုမှကစဉ်းစားမယ်ဆိုလို့ရှိလေတော့ပြီးစရာမရှိလို့သူတို့ကသူတို့သွားဝယ်စားဖို့ကွာပြောပါတယ်ဆိုမှတင်သူစားเสียဖို့တင်တို့ပေးကြလို့ဆိုတော့အာတော်တော်လေးဟိုဘယ်လိုပြောမလဲဆိုတော့ပေးချက်နဲ့ချက်နဲ့လေနော်ဘာလို့လို့တော့မှမသိဘူးအဲ့ဒီလိုမျိုးအခြေအနေမျိုးကိုရောက်သွားစေတယ်ဘောနော်ဆိုတော့ဒီနေရာမှာဘာဖြစ်လဲဆိုလို့ရှိရင်သူတို့စားเสียဖို့နော်တွားရတော့အကြောင်းမရှိသူတို့စားเสียဖို့ငါပေးပြီဆိုတော့ဒါတော့မှန်တယ်လေနော်ကျွန်တော်ရဲ့စဉ်းစားချက်တည်းပါဒါပေမဲ့တွားရတော့အကြောင်းမရှိသူတို့စားเสียဖို့တင်တို့ပေးချလို့ဆိုတော့အဲ့ဒါတဲ့ဒါကျွန်တော်အတွင်းထဲမှာဖြစ်ပေါ်လာတဲ့အရာဖြစ်တယ်ဒါပေမဲ့ဒီတခင်ဖျားကျူးမွေးခြင်းမှာကျွန်တော်တို့ကိုပေါ့နော်များစွာဘာဖြစ်လဲဆိုလို့ရှိရင်ဒီစဉ်းစားမှုနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့တော့ကျွန်တော်စဉ်းစားမှုကအများအားလွဲချော်တယ်ဘာဖြစ်ဆိုကျွန်တော်ကဝိညာဉ် night ထဲကနေပြီးတော့မှဖျားစဉ်းစားတယ်လို့ဖျားတွေးတယ်လို့မတွေးတတ်ဘူးလေနော်အဲ့ဒါကြောင့်မို့ဘာဖြစ်လဲဆိုလို့ရှိရင်ဒီမှာတပည့်တော်တွေရဲ့ဟိုတွေးခြင်းပေါ့နော်ဆိုတော့စိတ်ထားကောင်းလို့ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်တွေးခြင်းကချော်ကိုချော်နေတာပေါ့နော်ဆိုတော့ဒီစကလုံးကတော့ကျွန်တော်အများအားကြားနေကြပဲဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဟိုနော်ဆိုတော့ကျွန်တော်ရဲ့ဝိညာဉ်ဖခင်ဆရာကအများအားဘာဖြစ်လို့ဆိုမင်းကတော်တော်ကိုချော်တာပေါ့နော်ဒီမှာဆိုရင်သူမင်းကျွန်တော်ချင်းပေါ်ပြန်ပြီနော်ဆိုတော့အဲ့လိုမျိုးပေါ့နော်ဆိုတော့ကျွန်တော်ရဲ့စဉ်းစားခြင်းကချော်တဲ့အခါမှာကျွန်တော်ပြောထုတ်ခြင်းကလည်းချော်ကုန်တယ်ပေါ့နော်ဆိုတော့ဒီမှာကြည့်ရင်လည်းဘာဖြစ်လဲဆိုလို့ရှိရင်သူရဲ့စဉ်းစားမှုကချော်တာဖြစ်တယ်နော်ချော်လို့ကိုဖះကဘာဖြစ်လဲဆိုလို့ရှိရင်ဒီမှာတွားရတော့အကြောင်းမရှိဆိုပြီးတော့အရင်ပိတ်လိုက်တယ်ပြီးလို့ရှိရင်သူစားเสียဖို့တင်တို့ပေးကြတော့ဆိုပြီးတော့မှပေးကြနိုင်ချက်ဖြစ်အောင်ကိုတက်တက်မဲ့ဘာဖြစ်လဲဆိုလို့ရှိရင်တခင်ဖះကဒီမှာပေါ့နော်သူတို့ကိုပြောလိုက်တာဖြစ်တယ်ဆိုတော့အခုကျွန်တော်ရဲ့ဒီစဉ်းစားခြင်းနဲ့ပတ်သက်ပြီးတော့လည်းဘာဖြစ်လဲဆိုလို့ရှိရင်ဒီမှာလည်းပေါ့နော်ကျွန်တော်ဒီပေါင်းစည်းခြင်းလာတဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်ဒီအခြားသူတွေရဲ့စဉ်းစားခြင်းတွေကိုလည်းတစ်ခါလေကျွန်တော်တွားကြည့်ယူဆိုင်တာတွေရှိတယ်ပြီးလို့ရှိရင်တစ်ခါလေကျွန်တော်ကိုယ်ပိုင်စဉ်းစားခြင်းတွေရှိတယ်အခြားသူတွေကတော့သူတို့ရဲ့စဉ်းစားခြင်းကိုကျွန်တော်တွေကိုပြောထုတ်တယ်ဟာနေလို့ပေါင်းစည်းခြင်းတွားတယ်စာတွားဖတ်တယ်တွားပေါင်းတယ်ဒါပြောနေလို့ကြည့်ရလဲဘာမှမတူသက်လာဘူးဟောတော့ပြောဘာမှလည်းမတူလာဘူးဟောအဲ့လိုမျိုးပေါ့နော်ကြောင်းလဲတာလည်းမရှိနေလို့ထဲကနေနော်ဟိုဖျားကူလည်းဟိုသူများတွေမြင်တွေ့ရတာမရှိဘူးပုံမှန်ကြည့်လူကြီးတိုးလာတာလည်းမရှိဘူးလူတော်ပူပူနေသွားတဲ့ဒါမျိုးတွေပေါ့နော်ဆိုတော့အဲ့ဒီလူမျိုးဘာဖြစ်လဲဆိုစဉ်းစားခြင်းကောက်ကိုဘာဖြစ်လဲဆိုလို့ရှိရင်ချော်တာပေါ့နော်အဲ့တော့မွေကအလွန်နှိမ်မှပါနှက်တာဖြစ်တယ်ဆိုတော့ဒီအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်ဟာဒီဇာတိပိုင်းဆိုင်ရာစဉ်းစားခြင်းဟာတကယ်တမ်းတော့မွေကနေထွက်လာတဲ့အရာဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်တော်တွေ့ရတာဖြစ်တယ်ပေတရုဆိုရင်လည်းဒီလိုပဲပေါ့နော်ဆိုတော့ဒီယေရှုနဲ့ပတ်သက်ပြီးတော့ငါဘာလုပ်လဲဆိုတဲ့ဥစ္စာမေးတဲ့အခါမှာသူဖြေတဲ့အခါမှာတဲ့သွားတော့နော်ယေရှုကပြောတယ်ဒီရာကတဲ့နော်နေ့ရက်အသွေးသားကနေ့ကိုပေါ်ပြတာမဟုတ်ဘူးတဲ့အဲ့ဒီလိုမျိုးပေါ့နော်မချီးမွမ်းအောင်ဒါမဲ့အဲ့ဒီတိုင်းပြောလိုက်တယ်ဒါမဲ့နောက်တစ်ခေါက်ကျတော့ဒီအဲ့ဒီအချိန်ကနေစပြီးတော့မှသူခံရမယ့်ဟာနော်ဖခင်ရဲ့အကျံစီစီမံကိန်းနဲ့နော်ယေရှုဖြတ်တန်းရမယ့်အရာဒီတည်ခြင်းကိုဖြတ်ရမယ့်ဟာကိုလည်းစပြောရောသူကယေရှုကိုခေါ်ပြီးတော့မှပေါ့နော်အဲ့ဒီလိုမျိုးဘာဖြစ်လဲဆိုမပြောနဲ့တဲ့ဒီလိုမပြောနဲ့ဒီလိုပြောရင်လူတွေပြောသွားမယ်ဒီလိုပြောလို့ရှိရင်တော့သူများတွေကဟိုနော်ခုနောက်ပဲလိုက်တော့မယ်လူတွေမကြိုက်ဘူးဒီလိုမျိုးမပြောနဲ့ဆိုပြီးသူကသွားအကြံပေးတာအဲ့ဒါနဲ့ယေရှုကချက်ချင်းအချင်းစာတယ်ဆိုပြီးတော့မှပေါ့နော်ဒီချိန်မှာကျတော့ရက်တန့်လိုက်တာတွေမကောက်ပါဖြစ်လို့ဆိုတော့သူ့ရဲ့အသွင်းထဲမှာရှိတဲ့မွေကိုချက်ချင်းအမိတ်ပေးတာဖြစ်တယ်ဆိုတော့အဲ့တော့ကျွန်တော်တို့ရဲ့စဉ်းစားခြင်းတွေဟာခရစ်တော် night ထဲမှာခရစ်တော်ကိုယ်တိုင်ရဲ့စဉ်းစားခြင်းမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကောင်းတဲ့စဉ်းစားခြင်းပင်ငွေဤ
စဉ်းစားခြင်းနေမှာပါနဲ့ခြင်းဖြစ်ပြီးတော့မှကျွန်တော်တို့တွေဟာခရစ်တော်ထံကနေပြီးတော့မှလွဲချော်သွားစီတဲ့အရာတွေပဲထွက်ပေါ်လာခြင်းဖြစ်တယ်ဆိုတဲ့အရာလေးကိုအရင်ဆုံးကြွမှုချင်းခံရတယ်ပေါ့နော်ဆိုတော့စဉ်းစားခြင်းဆိုတော့ဒီနေ့မှာဒီပေတရုရဲ့စဉ်းစားခြင်းကြတော့နော်တပည့်တော်တွေရဲ့စဉ်းစားခြင်းကြတော့ဗာလဲဆိုလို့ရှိရင်ဒီကောင်းမွန်တဲ့စဉ်းစားခြင်းဖြစ်တယ်ကနရာဖြစ်တယ်စားဆရာမရှိဘူးအဲ့တော့ဗာဖြစ်လဲဆိုလို့ရှိရင်သူတို့ကိုမြုပ်ထဲသွားဖို့ပြောတယ်ပေါ့နော်ဒါပေမဲ့ဒီချိန်မှာလဲဗာဖြစ်လဲဆိုလို့ရှိရင်ဒီလိုမျိုးစဉ်းစားမှုကနေပြီးတော့မှပေါ့နော်လူတွေကိုတစုံတစ်ခုလောက်ဖို့ရန်အတွက်ပြောဆိုဟုတ်ဘောနော်အဲ့ဒီလိုမျိုးစဉ်းစားခြင်းကဘာဖြစ်လဲဆိုတော့ပြည့်ညက်တရားကြီးအလေလာဖြစ်တယ်တဲ့။အိုးသခင်ယေရှုဆိုတော့အခုကျွန်တော်ရဲ့စဉ်းစားခြင်းဟာတခါလေမွေဤစဉ်းစားခြင်းဖြစ်တယ်လို့တခါလေကျွန်တော်ရဲ့စဉ်းစားခြင်းဟာပြည့်ညက်တရားအောက်ကနေစဉ်းစားခြင်းဖြစ်တယ်။ပြည့်ညက်တရားကြီးအလေလာဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်တော်တို့ကြွေးမွေးတယ်ဘောနော်။အဲ့တော့ကျွန်တော်တို့တွေကဒီမှာဒီပြည့်ညက်တရားကြီးအလေလာဖြစ်တော့ကြောင့်မလို့ကျွန်တော်တို့တွေဟာဘာဖြစ်လဲဆိုတော့ရက်တန့်ခြင်းခံရမှာဖြစ်တယ်အဲ့တော့ရက်တန့်ခြင်းခံရတယ်ဆိုရင်ဘာပဲဖြစ်ဖြစ်ဝမ်းသာစရာကောင်းတယ်ဘာပဲဖြစ်ဖြစ်ပေါ့နော်ဆိုတော့အာကျွန်တော်တို့တွေဟာဒီဝိညာဉ်၌ဆိုလို့ရှိရင်ကျွန်တော်တို့ဟာကန့်သက်ခြင်းခံရတာဖြစ်တယ်ကျွန်တော်ရဲ့ဒီဇာတိဆိုင်ရာသွေးသားဆိုင်ရာကန့်သက်ခြင်းခံရတယ်ဒါပေမဲ့ကန့်သက်ခြင်းနဲ့မကြတော့ဘူးဆိုရင်တော့ကျွန်တော်တို့ကိုဘာလုပ်လာလဲဆိုတော့ရက်တန့်စရာဖြစ်တယ်ဒီနေ့မှာတုံးထားတဲ့စကလုံးကတော့ရက်တန့်စရာပေါ့နော်ဆိုတော့ရက်တန့်စရာဆိုလို့ရှိရင်ဒါဒုတိယ level ဖြစ်လာတယ်ဒါပေမဲ့ရက်တန့်ရင်တောင်မှကျွန်တော်တို့ဟာ break ပေါက်နေပြီเนาะရက်တန့်လို့မရအောင်အယံတန်စွန်းပြီးတော့မှအယံပါဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ကရွတ်ရွတ်ဆက်သွားနေတယ်ဆိုလို့ရှိရင်တော့ကျွန်တော်ကဘာဖြစ်လဲဆိုတော့အဆုံးတက်ခံရမှာဖြစ်တယ်ဆိုတဲ့အရာလေးကိုအဲဒီနေ့မှာပေါ့เนาะအဲ့ဒါလေးကိုကျွန်တော်ကြွေးမွေးချင်းခံရတယ်ပေါ့ဆိုတော့အဲ့တော့ဒီညနေခင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဟာကန့်သက်ခြင်းခံရတယ်ပြီးလို့ရှိရင်ဒီကျွန်တော်ရဲ့စဉ်းစားခြင်းဟာဒီမူထရားဖြစ်စေပြီးလို့ရှိရင်ဒီပြည့်ညက်တရားအဝါဖြစ်စေကျွန်တော်ရဲ့လှုပ်ဆောင်ခြင်းနဲ့အဲ့ဒီလိုမျိုးထွက်ပေါ်လာလို့ရှိရင်သခင်ဘုရားကကျွန်တော်ကိုရက်တန့်ပေးတာဖြစ်ပြီးတော့မှကျွန်တော်က break ပေါက်မယ်ရက်တန့်ပေးလို့တော့မရတော့ဘူးဆိုရင်တော့ဘုရားကအဆုံးတက်ပေးမှာဖြစ်တယ်ဆိုတဲ့အရာလေးကိုလည်းတတိပေးခြင်းခံရတယ်ပေါ့နော်ဆိုတော့ဒီမှာကြည့်တဲ့အခါမှာဘာဖြစ်လို့ရက်တန့်ခံရတာလဲဆိုတဲ့အရာလေးကိုဒီမှာကြွေးမွေးရပေါ့နော်တစ်ကတော့ပြည့်ညက်တရားအချင်းဖြစ်ပြီးတော့မှနောက်တစ်ခုကျတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့စိတ်နှလုံးကောင်းမြတ်ခြင်းရှိတော်ကြောင်းတဲ့။အိုးသခင်ယေရှု။ဆိုတော့အဲ့ဒီနော်စိတ်နှလုံးကောင်းမြတ်ခြင်းကိုဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ကကလေးတွေကိုသင်ပေးတာ။ဒီနေ့မနေ့တောင်မှကျွန်တော်ကလေးတွေကိုသင်ပေးတယ်ဗောနော်။ဆိုတော့ကောင်းဘာဖြစ်လဲဆိုတော့စိတ်နှလုံးကောင်းစားဖို့သင်တယ်။နော်ဒီနေ့ဗောနော်ဆိုတော့ဒီမှာအင်္ဂါဝေနေနဲ့ဒီမတ်သဲစာဆောင်ကိုသူကပြန်ပြီးတော့မှဘောနောစားတုံးရမှာဖြစ်တယ်ဆိုတော့ညောင်လဲဖတ်လဲဖတ်ဟာသွားပြီလို့ဒီမနေ့ပဲကိုတူတည်တယ်အခုပဲပြရားကဒီအာကောင်းတဲ့စိတ်နှလုံးကိုဘုရားကရက်တန့်ပေးမယ်ဆိုတော့အိုးသခင်ယေရှုနော်ဒီမနေ့မှာပဲကလေးတွေကိုတုံတည်နေရတွေ့တော့မှနော်သခင်ဘုရားကိုပြန်ပြီးတော့မှတောင်းပန်ရတယ်ဒီမနေ့မှာကျွန်တော်ရဲ့နော်အိမ်မှာရှိတဲ့ကလေးနှစ်ယောက်ကိုကျွန်တော်ဘာဖြစ်လဲဆိုတော့တုံတည်နေဆုံးမတယ်နော်ဆိုတော့အာစိတ်နှလုံးကောင်းစားဖို့စိတ်နှလုံးကြည်ကြည်ထားဖို့เนาะစိတ်နှလုံးထဲမှာသူများကိုဘာဖြစ်လဲဆိုတော့နေရာပေးဖို့အဲ့ဒီလိုမျိုးတွေပေါ့เนาะကျွန်တော်ကဟိုတွန့်တင်တာဆုံးမတာဒါပေမဲ့ဒီမှာကျတော့ဘာဖြစ်လဲဆိုတော့ကောင်းစဉ်ကတော့မှတ်ပါတယ်အခြားသူများကြီးလိုအပ်ချက်ကိုဂယုစိုက်တယ်ဒါပေမဲ့ကျွန်တော်ရဲ့ဂယုစိုက်ခြင်းကဘယ်နိုင်ဖြစ်နေတယ်လဲဆိုတော့ကျွန်တော်တို့ရဲ့ကောင်းတဲ့စိတ်နှလုံးအရင်အမြစ်ကပြီးလို့ရှိရင်ကျွန်တော်ရဲ့စဉ်းစားဆင်ခြင်ခြင်းကပညာတရားအောက်ကနေမူရဲ့စဉ်းစားခြင်းအလုံးလင်မာပါဏတ်ခြင်းတွေကထွက်လာရင်ကျွန်တော်တို့တွေဟာရက်တန့်ခြင်းခံရမှာဖြစ်တယ်အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်အကယ်လို့ရက်တန့်ခြင်းမခံရခြင်းမူဆိုရင်တော့လွယ်လွယ်လေးပဲဒီထဲမှာကြွေးမွေးရရပါတော့ဗာလဲဆိုတော့အကယ်၍တဲ့เนาะတင်ဒီပိုကဲ့သို့သောကောင်းမွန်သောစိတ်နှလုံးမရှိပါကသခင်ဘုရားဒီတင့်ကိုရက်တန့်စေမည်မဟုတ်ပါတဲ့ဆိုတော့စိတ်ဟာကောင်းတဲ့စိတ်ထားမရှိတဲ့လူပေါ့နော်ပြောမယ်ဆိုလို့ရှိရင်စိတ်ထားကောင်းမရှိဘူးဆိုလို့ရှိရင်ဘာမှရက်တန့်စရာမလိုပေါ့ဒါပေမဲ့ဒီမှာကျတော့ကောင်းမွန်တဲ့စိတ်ထားကောင်းမွန်တဲ့စဉ်းစားခြင်းရှိတော့ကြောင့်မလို့ကျွန်တော်တွေဟာရက်တန့်ခြင်းခံရတာဖြစ်တယ်ဆိုတော့အဲ့ဒါကြောင့်မလို့တဲ့ကျွန်တော်ရဲ့စိတ်နှလုံးဟာကောင်းမွန်ခြင်းရှိတယ်ဥမာကျွန်တော်ဆိုလို့ရှိရင်အများကြီးတုံသင်ခံခဲ့ရတဲ့ငယ်ငယ်ကလေးကပေါ့နော်ဆိုတော့အာဆန်နစ်ကူသွားတဲ့အခါမှာဖြစ်စေအိမ်မှာရှိတဲ့အခါမှာမိဘတွေကတုံသင်တဲ့အခါမှာကျွန်တော်ရဲ့စိတ်နှလုံးဟာအများကြီးပါဖြစ်လဲဆိုလို့ရှိရင်အခြားလူတွေအတွက်စဉ်းစားစဉ်းစားစဉ်းစားပေးတဲ့အခါမှာပါဖြစ်လဲဆိုလို့ရှိရင်
အခုကျွန်တော်ရဲ့ဇနီးတဲ့နဲ့ရှိတဲ့အခါမှာပေါ့နော်ဒီမှာဆိုလဲကျွေးမွေးထားတယ်ပေါ့နော်ဆိုတော့အခုတော်တော်များများဆိုလို့ရှိရင်တခုခုဆိုလို့ရှိရင်ဇနီးတဲ့အဖြစ်ကျွန်တော်ရက်တက်ရှင်းခံရတယ်အဲ့လိုပေါ့နော်တခုခုဟိုကလုတ်ပေးချင်တဲ့အကောင်းဆုံးပေါ့နော်ဒီတယောက်ကိုပဲဖြစ်ဖြစ်ဟိုမှာတစုံတူဦးဖြစ်စေအမှုရာတခုဖြစ်စေအကောင်းဆုံးလှုပ်ဆောင်ပေးချင်တဲ့အခါမှာဘာဖြစ်လဲဆိုဇနီးတဲ့အဖြစ်ရက်တက်ရှင်းခံရဟဲ့နော်နည်းနည်းတော့များသေးပြီအဲ့လိုမျိုးပေါ့နော်ဆိုတော့တခါလီမှာဘာဖြစ်လဲဆိုအဲ့ဒီလိုရက်တန့်ချင်းခံလိုက်ရတဲ့အခါမှာကျွန်မအသေးသေးမှဘာဖြစ်လဲဆိုလို့ရှိအောက်တီအောက်တဲ့နဲ့ပေါ့နော်ဒီမှာတပည့်တော်တွေဟိုကြုံတွေ့ရတယ်လို့လေဘေးကျန်နိုင်ကြပေါ့နော်သူတို့စားစရာဟုတ်တင်ဖို့ဘေးကျလို့ဆိုတော့ဟာဘေးစရာလည်းမရှိဘူးလေနော်ဆိုတော့အဲ့ဒီဆိုတော့အဲ့ဒီလိုဘေးကျန်နိုင်ကြအခြေအနေမျိုးကိုဖခင်ကကျွန်တော်ကိုပေးတွေ့ခြင်းဟာဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့အတွင်းအထဲမှာရှိတဲ့ဇာတိဆိုင်ရာကောင်းမြတ်ခြင်းတွေကိုဖခင်ကဘာဖြစ်လဲဆိုလို့ရှိရင်ရက်တန့်စီပွင့်ရန်အတွက်ဖြစ်တယ်ဆိုတဲ့အရာလေးကိုကျွေးမွေးချင်းခံရတယ်ပေါ့နော်ဆိုတော့ဒီဖက်မှာစာမျက်နှာ629မှာကျွန်တော်ဆက်ပြီးတော့မှရှိမယ်ဆိုလို့ရှိရင်ကျွန်တော်ကတဲ့နော်သခင်ဖခင်ကပေါ့နော်ဆိုတော့ဒီအရာလေးကိုနှင်းငယ်ဘာဖြစ်လဲဆိုတော့ဖတ်ချင်ပါတယ်သခင်ဖခင်ကတဲ့တစ်စုံတစ်ခုကိုရရန်လို့ငါတစ်စုံတစ်ခုကိုလှုပ်ဆောင်ရန်မတောင်းဆိုပါနဲ့၎င်းကီပြည့်ညက်တရားဖြစ်သည်သူတို့စားเสียဖို့တစ်စုံတစ်ခုကိုတင်တို့ပေးကြတော့ဤဒီမှာကျေးဇူးတော်ဖြစ်သည်နာတီဤနေရာတွင်တစ်စုံတစ်ခုကိုရရန်အလို့ငါတစ်စုံတစ်ခုကိုလှုပ်ဆောင်ရမည်ဟုလူများကိုပြောဆိုသည့်မောရှိကဲ့သို့မဟုတ်ပါနာတီယေရှုခရစ်ဖြစ်သည်တဲ့အိုးသခင်ယေရှုနာတီကျေးဇူးတော်နှင့်အတူရောက်လာခြင်းဖြစ်သည်နာတီလူများကိုတစ်စုံတစ်ခုအမြဲပေးသည်ပညတ်တရားသည်မောရှိအားဖြင့်ရောက်လာသည်ထို့သောကျေးဇူးတော်သည်ငါနှင့်အတူရောက်လာသည်တဲ့အိုးသခင်ယေရှုဆိုတော့ဒီနေရာမှာဗောနောကျွန်တော်တို့ကိုဖျားကရက်တန့်စေလိုက်တယ်ပြည့်ညက်တရားလိုမျိုးပေါ့နော်တစ်စုံတစ်ခုရဖို့အတွက်တစ်စုံတစ်ခုကိုလှုပ်ဖို့ရန်အတွက်မပြောဖို့ရန်အတွက်ပေါ့နော်ဘာဖြစ်လဲဆိုတော့သခင်ဖျားကကျွန်တော်တို့ကိုကျွေးမွေးတယ်ပြီးလို့ရှိရင်သခင်ဟာနော်ကျေးဇူးတော်ဖြစ်တယ်မဆိုတော့ပြည့်ညက်တရားအောက်ကနေပြီးတော့မှကျွန်တော်ဟာကျေးဇူးတရားကိုကျွန်တော်ဘာဖြစ်လဲဆိုတော့ယူဆောင်ဖို့ကျေးဇူးတရားကိုကျွန်တော်နေ့ကျင့်လှုပ်ဆောင်ဖို့ရန်အတွက်ကသခင်ဖျားကကျွန်တော်တို့ကိုကျွေးမွေးတာဖြစ်တယ်အဲ့ဒါကြောင့်မလို့နော်တပည့်တော်များဖြစ်တော်တင်တို့ဒီလုံးလုံးမာရွေးနေကြသည်နော်တင်တို့ဒီပညာတရားအောက်၌ရှိနေစေဖြစ်တော်ကြောင့်အခြားသောအရာများကိုလှုပ်ဆောင်ရန်လူများအားပြုစုကြခြင်းဖြစ်သည်တဲ့ဘောနော်ဆိုတော့အခုချိန်ထိကျွန်တော်ကိုယ်တိုင်ဟာကျွန်တော်အိမ်မှာဆိုရင်နော်ကြီးမားတဲ့ပညာတရားဖြစ်နေနော်ဆိုတော့ဖခင်တယောက်အနေနဲ့ကိုယ့်ရဲ့သားသမီးတွေပေါ်မှာကျွန်တော်ဟာဂျေဇုတရားမဟုတ်ဘဲနဲ့ပညာတရားဘောနော်ဆိုတော့လှုပ်ဆောင်ပွင့်ရန်အတွက်ကျွန်တော်ကအမြဲတမ်းဘာဖြစ်လဲဆိုလို့ရှိရင်တွန့်တင့်တော်သူဖြစ်နေတယ်နော်ဆိုတော့ဒီကောင်းမြတ်ခြင်းနဲ့ပတ်သက်ပြီးတော့မှစိတ်နှလုံးကောင်းဖို့အတွက်တော့မှဒီမနေ့ကကျွန်တော်တွန့်တင်နေတော်သူဖြစ်ပေါ့နော်ဆိုတော့အဲ့တော့လူများဒီစာလောင်နေဒီမဟုတ်တော့တဲ့သူတို့စာလောင်နေကြသည်တဲ့အီယာကူငါသိတယ်တဲ့နော်သခင်ဖျားကပြောတယ်ဆိုတော့သခင်ဖျားကမသိတာမဟုတ်ဘူးသခင်ဖျားသိတယ်သိတယ်နော်ဒါပေမဲ့တဲ့ဘာဖြစ်လဲဆိုတော့နော်တင်တို့ကိုထုတ်ဖော်ရင်နာသည်ဤအချက် night မိတိအရာကူမြမလုံဆောင်သေးပါတကယ်တော့ဗာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ဖြစ်ချင်းကိုထုတ်ဖော်ဖို့ပဲဗာဖြစ်လဲဆိုလို့ရှင်ဖះကဘာမှမလုပ်သေးတာဖြစ်တယ်။နော်ပြီးလို့ရှင်나ဒီညက်နေရောက်ရန်တာစောက်ဆိုင်နေပြီ။တို့မှတာတင်တို့ဒီပေါ်ထုတ်ချင်းခံရမည်ဖြစ်သည်တဲ့။အိုးတခင်ယေရှု။나ဒီသူတို့ဤလိုအပ်ချက်များနဲ့ပတ်သက်၍တစုံတည်းတစ်ခုကိုလှုပ်ဆောင်မည်ဆိုရင်တင်တို့ဒီမိတိအခါမျှပေါ်ထုတ်ချင်းကိုခံရလိမ့်မည်မဟုတ်ပါတဲ့။ဆိုတော့ဖះကမတိတာမဟုတ်ပါဘူးတခင်ကမတိတာမဟုတ်ပါဘူးဒါပေမဲ့တခင်ဘာမှမလုပ်ဘူးဆိုတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခေါ်ထုတ်ချင်းခံရဖို့ရန်အတွက်တခင်ကစောက်ဆိုင်နေတာဖြစ်တယ်ဆိုပြီးတော့ပါမနော်ဆိုတော့ကျွန်တော်တို့ဟာဘာဖြစ်လဲဆိုလို့ရှိရင်တခင်ဖះဤပြန်လဲရယူခြင်း၌မကြာခဏဤကဲ့သို့သောနော်ဖြစ်စဉ်ဖြစ်ပွားတယ်တဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ရဲ့အထင်မှာဇာတိကောင်းမြတ်ခြင်းဆိုတဲ့အလွန်လိမ္မာပါးနက်တဲ့မွေရှိနေတာဖြစ်တယ်အဲ့ဒီမူကထုတ်ဖို့ခြင်းမခံရရင်အဲ့ဒီမူကဘာဖြစ်လဲဆိုတော့အသက်ခံရဖို့မလွယ်ဘူးအဲ့ဒီမူကိုကားတိုင်းတင်ဖို့မလွယ်ဘူးမူရှိလို့ရှိမှန်းတော့မသိဘူးပေါ့နော်ဆိုတော့အလုံးဘာဖြစ်လဲဆိုတော့တန့်ရှင်းတဲ့ဂျူးငယ်လို့ထင်နေတာတကယ်တော့မဟုတ်ဘူးဘာဖြစ်လဲဆိုတော့အသေးအသေးမှအလုံးနေမှာပါနေတဲ့မူကြီးဖြစ်နေတာနော်ဆိုတော့အဲ့ဒီမူထွက်လာမဲ့အချိန်ကိုသခင်ဖျားကစိတ်ရှိရှိနဲ့စောင့်နေတာဖြစ်တယ်နော်ဆိုတော့အဲ့ဒီမွေထွက်လာတဲ့အခါမှာနော်မွေကစိတ်မရှိဘူးနော်အဲ့တော့မွေရဲ့သဘောတဘာဝကပါလဲဆိုတော့အလင်းတစောတဲ့အိုးသခင်ယေရှုလိမ်မလိမ်မာပါနဲ့တဲ့
ကောင်းတယ်နော်ဒါပေမဲ့ဗာလဲဆိုမွေရဲ့သဘောတပါဝအလျင်တစောဖြစ်တယ်သခင်ဖျားအပေါ်မှာဗာဖြစ်လဲဆိုလို့ရှိရင်အလျင်တစောနော်ဆိုတော့အဲ့ဒီသခင်ဖျားရဲ့နှီးလန်းကိုမယူဆောင်တတ်ဘူးသခင်ဖျားကိုလည်းဗာဖြစ်လဲဆိုစစ်စစ်အာယုံမပြုတ်တတ်ဘူးပြီးလို့ရှိရင်သခင်ဖျားကိုရောတိုင်းသခင်ဖျားရဲ့မျက်မှောက်တော့နဲ့မသွားလာတတ်ဘူးကိုယ့်ရဲ့နီလန်းအတိုင်းသွားလာခြင်းဟာအဲ့ဒါပါပဲလေဆိုတော့ငွေရဲ့သဘောတဘာဝပဲဖြစ်တယ်ဆိုတော့ကျွန်တော်ရဲ့အခြေအနေမှာအဲ့ဒီငွေရဲ့သဘောတဘာဝအတ္တရဲ့သဘောတဘာဝကအပြည့်အဝရှိတာဖြစ်တယ်။အိုးသခင်ယေရှုနော်ဆိုတော့အခုကျွန်တော်တို့အဲ့ဒီငွေဟာပါဖြစ်လဲဆိုလို့ရှိရင်အရင်ဦးဆုံးအကောင်လိုက်ဖွက်လာဖို့ရန်အတွက်ဘုရားကပါဖြစ်လဲဆိုတော့ဒီရာကိုဖွင့်ပြရတာဖြစ်တယ်။နော်ဆိုတော့လိုအပ်ချက်တွေနဲ့ပေါ့နော်ဆိုတော့အဲ့ဒီအခါမှာဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ကအဲ့ဒီလိုမျိုးဘာဖြစ်လဲဆိုတော့ဇာတိဆိုင်ရာပေါ့နော်ဆိုတော့ငွေကဘာဖြစ်လဲဆိုတော့သူကအလင်းတစောတယ်နော်အလင်းတစောဆိုတော့အဲ့ဒီမှာသခင်ပြားကအချိန်ရှိတယ်ဒါပေမဲ့သခင်ပြားရဲ့နီလန်းနဲ့အချိန်ကိုမဆောက်ဘဲနဲ့ငွေကဖတ်လာတဲ့အခါမှာအဲ့ဒီထုတ်ဖို့ခံရတဲ့ငွေဟာဘာဖြစ်လဲဆိုလို့ရှိရင်ရက်တန့်ချင်းခံရမှာဖြစ်တယ်၊ညိုက်နှက်ချင်းခံရမှာဖြစ်တယ်၊အဆုံးတက်ချင်းခံရမှာဖြစ်တယ်ဆိုတဲ့အရာလေးကိုပေါ့နော်ကျွန်တော်တို့ကြွေမွေးထားတယ်ပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်ကပေါ့နော်ဒီဂျေဇူးတော်ကိုလက်ကျင့်လှုပ်ဆောင်ပွင့်ရန်အတွက်သခင်ပြားကျွန်တော်ကိုကြွေမွေးရဆိုတော့ဂျေဇူးတော်လို့ပြောလို့ရှိရင်ဂျေဇူးတော်ဆိုတာဘာလဲဆိုတဲ့အရာလေးနဲ့ပတ်သက်ပြီးတော့ပေါ့နော်သခင်ပြားကဒီနေ့မှာကျွန်တော်ကိုဒီထဲမှာတော့များစွာမကြွေမွေးပေမဲ့ပေါ့နော်တကယ်တမ်းတော့ဂျေဇူးတော်ဆိုတာနော်ခရစ်တော်ကိုယ်တော်တိုင်းပဲဖြစ်တယ်ဆိုတဲ့အရာလေးကိုတော့အပေါ်ထဲမှာလည်းကျွန်တော်ကိုပေါ့နော်အနည်းငယ်တော့မဖြစ်လဲဆိုတော့ကြွေးမွေးထားတာဖြစ်တယ်။ငါသည်ယေရှုခရစ်ဖြစ်သည်။ငါသည်ဂျေဇူးတော်နဲ့အတူရောက်လာခြင်းဖြစ်သည်တဲ့ပေါ့နော်။ဆိုတော့ဂျေဇူးတော်နဲ့အတူလို့ပဲပြောတယ်။တကယ်တမ်းတော့ယေရှုခရစ်ကိုယ်တော်တိုင်ဟာဂျေဇူးတော်နဲ့အတူမဟုတ်ဘူး။ဂျေဇူးတော်ကိုယ်တိုင်ပဲဖြစ်တယ်ဆိုတဲ့အရာလေးကိုပေါ့နော်။အတွင်းထဲမှာမွေးလျော်ဝမ်းမြောက်ခြင်းခံရတယ်။နော်စာအုပ်ထဲမှာတော့ဂျေဇူးတော်နဲ့အတူလို့ပဲပြောတာပေါ့နော်။တကယ်တမ်းတော့ယေရှုခရစ်တော်ကိုယ်တော်တိုင်ကပင်ဂျေဇူးတော်ဖြစ်တဲ့ဆိုတော့ကျွန်တော်တို့တွေဟာဒီဂျေဇူးတော်အောက်မှာမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တွေကအလွန်တနာเสียကောင်းတယ်ဆိုတာကိုကျွန်တော်နားလေသဘောပေါက်မှာမဟုတ်ဘူးတဲ့ဆိုတော့ဂျေဇူးတော်ကိုကျွန်တော်တို့လက်ကျက်နဲ့အခန်းတိုင်းမှာမဖြစ်လဲဆိုတော့ကျွန်တော်တို့ကမဖြစ်လဲဆိုညံ့ချင်းချင်းကခေါ်ထုတ်ခံရမှာဖြစ်တယ်နော်ဒါပေမဲ့ကျွန်တော်ဟာဂျေဇူးတော်ဆိုတဲ့ခရစ်တော်ကိုမလက်ကျင့်ပဲနဲ့ကျွန်တော်ရဲ့ဇာတိဆိုင်ရာဖြစ်တဲ့မျိုးကိုပဲကျွန်တော်လက်ကျင့်မယ်ဆိုလို့ရှိရင်ကျွန်တော်ကမျိုးလိုမျိုးပေါ့နော်ဟာမတော်လိုက်လားเนาะတက်နေလိုက်လားဗောနော်ဆိုတော့အခုညအချိန်ရောက်လာပြီเนาะဘယ်သူမှတတိထားမိဘူးငါပဲအရင်ဆုံးတတိထားမိတယ်เนาะယေရှုကိုတော့မှငါအရင်ဆုံးသွားပြီးတော့ပါဗောနော်ဟိုတပြောပြတာเนาะဒီလူသူတွေရဲ့စားစရာနဲ့ပတ်သက်ပြီးတော့မှဆိုပြီးတော့မှသခင်ပြားရဲ့ပြန်လဲရယူခြင်းထဲမှာကျွန်တော်ရှိရင်တော့မှကျွန်တော်ကဘာဖြစ်လဲဆိုတော့ကိုအញ្ញမ်းဘာဖြစ်လဲဆိုလို့ရှိရင်တော်တယ်ဆိုပြီးတော့မှတနာစရာကောင်းတဲ့မျိုးကိုမမြင်ဘဲနဲ့အဲ့ဒီတော်တယ်ဆိုတော့ကိုယ့်ရဲ့ဖြစ်ချင်းကိုပဲဗာဖြစ်လဲဆိုတော့သွားပြီးတော့မှမြင်တွေ့နိုင်တယ်ဒါပေမဲ့တကယ်တမ်းတော့တော်တာမဟုတ်ဘူးအဲ့ဒါကမွေပဲဖြစ်တယ်နော်လိမ္မာပါနတ်တဲ့မွေပဲဖြစ်တယ်ဆိုတဲ့အရာလေးတနာစရာကောင်းတဲ့မွေကလေးပဲဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်တော်တို့ဒီမှာကြွေးမွေးထားတယ်အဲ့ကဲလို့ကျွန်တော်ဟာဂျေဇူးတော်နိုင်ရှိတယ်ဆိုလို့ရှိရင်တော့ဒီမှာပေါ့နော်ကျွန်တော်တို့ဟာတဲ့အခြားသူများကိုပေးရန်ဒီတိအရာများမရှိတကယ်တော့မိမိကိုယ်ကိုကြွေးမွေးရန်ပင်မရှိကြောင်မြင်ရပြီတဲ့။အိုးသခင်ယေရှုဒီဟာလေးအတွက်ဝမ်းမြောက်။ဘာဖြစ်လဲဆိုလို့ရှင်။နော်ကျွန်တော်တို့ဟာဒီခရစ်တော်ကိုယ်တော်တိုင်အားဖြင့်မဟုတ်ဘူးဆိုလို့ရှင်။ကျွန်တော်မှာစားစရာတော့မရှိပါဘူး။နော်အဲ့တော့မနေ့ကလည်းဘောနော်ဆရာဘရန်ဆန်ဝင်ငါစီစင်းသွားတဲ့ခဲမှာပြန်ပြီးတော့မှကြည့်တဲ့အခါမှာဘောနော်ဒီစားသုံးချင်းနဲ့ပတ်သက်ပြီးတော့တော့မှဘာဖြစ်လဲဆိုလို့ရှင်။များစွာသောအချိန်မှာကျွန်တော်ဟာယေရှုကိုဘယ်လိုစားလို့စားရမှန်းတော့မသိပဲနဲ့လေเนาะဆိုတော့အာဒီဖျားထားပေးတဲ့ဒီယေရှုတော်အแทမှာเนาะခရစ်တော်၌သုံးနေရာမှာကျွန်တော်မရောက်ရှိသေးတဲ့အချိန်ကာလကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်သူများကိုကြွေးဖို့မပြောနဲ့ကိုယ်တိုင်တော့စားစရာမရှိဘူးเนาะဆိုတော့ဟိုပြောမယ်ဆိုလို့ရှိရင်ကျွန်တော်ကစားလိုက်တဲ့အရာတွေအားလုံးကစားစရာမဟုတ်ဘာနဲ့တူလဲဆိုတော့အခုအရင်စားစရာเนาะတော်တော်လေးကိုရှားပါတဲ့ကျွန်တော်မြန်မာနိုင်ငံထက်ဆိုးတဲ့ဒီအာဖရိကမှာရှိတဲ့နိုင်ငံတနိုင်ငံရဲ့စားစရာတစ်ခုကိုဒီပြတဲ့ဥစ္စာလေးကျွန်ကြည့်ရတာပေါ့နော်အဲ့ဒါပါလဲဆိုသူကရှွန့်ကိုထောပတ်နဲ့တုပ်ပြီးတော့မှအဲ့ဒီရှွန့်ကိုလေပြန်ပြီးတော့နေလန်းတာနေလန်းပြီးတော့မှအဲ့ဒီရှွန့်ကိုပဲစားတာဘာလို့ဆိုဘိုက်တော့စားတယ်ဒါပေမဲ့
စားစရာမရှိဘူးအရင်ဆင်းရဲတဲ့နိုင်ငံဖြစ်တော့ကြောင့်အဲ့ဒီရှုံကူကီးပေါ့နော်ဆိုတော့အဲ့ရှုံကူကီးကအာဟာရမရှိမှန်းလည်းသိတယ်နော်ပြီးလို့ရှိရင်ဒီ byte အတွက်ရေးရှိမှာမကောင်းဘူးဆိုဒါလည်းသိပေမဲ့သူတို့ကဘာဖြစ်လဲဆိုစားစရာမရှိလို့အဲ့ဒါတွေပဲစားတယ်ကလေးတွေကလည်းအဲ့ဒါပဲကြွေးတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဘာဖြစ်လဲဆိုအဲ့ဒီလိုမျိုးအခြေအနေမျိုးဖြစ်နေတာဆိုတော့ကျွန်တော်တို့ကိုယ်တိုင်ဟာတကယ်တမ်းတော့ဘာဖြစ်လဲဆိုလို့ရှိရင်ဂျေဇူးတော်နိုင်ခရစ်တော်နိုင်မဟုတ်ဘူးเนาะဆိုတော့ကျွန်တော်တို့ဟာဒီဂျေဇူးတော်ကိုလက်ကျင့်လှုပ်ဆောင်ခြင်းမရှိဘူးဆိုလို့ရှိရင်သူများကိုကြွေးဖို့မပြောနဲ့ကိုယ်တိုင်တော့မှစားเสียမရှိတဲ့အခြေအနေပေါ့เนาะအဲ့ဒါကြောင့်မလို့ကျွန်တော်တို့ကိုဘေးကျနံကျကျွန်တော်ရဲ့အခြေအနေမှန်ကိုမြင်တွေ့ဖို့ရန်အတွက်သခင်ကဘာဖြစ်လဲဆိုတော့သူတို့စားเสียဖို့တင်တို့ဘေးကျလော့လေတယောက်နှစ်ယောက်ဆိုတော်ပြည့်တယ်ဒီเนาะဒီမှာကဟိုမိမနဲ့ကလေးမပါဘူးယောက်ကြားကြီးပဲ9,000ဆိုတော့ဘယ်လိုလုပ်မလဲเนาะဆိုတော့အဲ့ဒီလိုမျိုးပေါ့ဆိုတော့ဘလို့မှမဖြစ်နိုင်တဲ့အခြေအနေဖြစ်တယ်အဲ့ဒါကဂျေဇူးတော်ကိုကျွန်တော်လေ့ကျင့်လုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အခြေအနေမှန်ကိုเนาะကျွန်တော်မြင်တွေ့ရမှာဖြစ်တယ်အိုးသခင်ယေရှုเนาะဆိုတော့ကျွန်တော်တို့ဟာเนาะဒီပညတ်တရားအလေလာနဲ့เนาะဂျေဇူးတရားရဲ့အလေလာကိုဒီနေ့ညမှာသခင်ပြကျွန်တော်ကိုကြွေးမွေးတယ်အဲ့တော့ကျွန်တော်တို့ဟာမွေ night ပညတ်တရားရဲ့အလေလာအောက် night ဆိုလို့ရှိရင်ကျွန်တော်တို့ကအလွန်ဘာဖြစ်လဲဆိုလို့ရှိရင်တော်တယ်တတ်တယ်စဉ်းစားနိုင်တယ်ကျွန်တော်တို့နီလန်းတွေများစွာပေါ့နော်သူများကိုဟိုလိုလောက်ပါဒီလိုလောက်ပါကျွန်တော်ပြောကောင်းပြောနိုင်မှာဖြစ်ပေမဲ့ဂျေဇူးတော် night ဆိုလို့ရှိရင်เนาะเนาะသခင်ဘုရားဟာเนาะကြွေးမွေးခြင်းပြီးလို့ရှိရင်ကြွေးစရာဖြစ်တယ်เนาะပြီးလို့ရှိရင်ကျွန်တော်တွေဟာရက်တန့်ခံရမယ့်အပြင်ကျွန်တော်တွေဟာเนาะဒီတစ်ပါးကိုကြွေးဖို့မပြောနဲ့ကိုယ်တိုင်အောင်စားစရာမရှိဘူးဆိုတဲ့အခြေအနေကိုထုတ်ဖော်ခြင်းခံရမှာဖြစ်တယ်ဆိုတဲ့အရာလေးကိုကြွေးမွေးခြင်းခံရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကိုနောက်ခုပေါ့နော်သခင်ဖျားဆက်လက်ကြွေးမွေးတဲ့အရာကဒီဘာမှပေးစရာမရှိဘူးဆိုပေမဲ့အနည်းဆုံးတော့နော်တင်ကိုယ်တိုင်ရှိတယ်တဲ့နော်ဆိုဒီအရာလေးကိုကျွန်တော်တို့ကိုကြွေးမွေးထားတယ်ပေါ့နော်ကျွန်တော်တို့မှတဲ့သခင်ဖျားကိုပေးစရာဘာမှမရှိပေမဲ့တဲ့ကျွန်တော်တို့မှတနာစရာအကြီးတန်းတဲ့ကျွန်တော်တို့ကိုယ်တိုင်ရှိပါတယ်တဲ့အိုးသခင်ယေရှုနော်ဆိုတော့ဒီအရာလေးကိုနော်ကောင်းကင်ဆိုင်ရာဖျားတဲ့အရာအားလုံးကိုပူဇော်ခြင်းဆိုတဲ့ကောင်းစင်အောက်မှာကျွန်တော်ကိုပြန်ကြွေးမွေးထားတယ်ပေါ့နော်ဆိုတော့ကိုပြန်ပေးလိုက်တဲ့အခါမှာလေတကယ်တော့ကျွန်တော်တွေဟာအရင်ကောင်းတဲ့အစိတ်ပိုင်းကိုပဲဖျားကိုပေးချင်တာတကယ်တမ်းတော့ပေါ့နော်ကိုယ့်ရဲ့ကောင်းမြတ်တဲ့စိတ်ထားကောင်းတဲ့အတန်နော်တီးခတ်တတ်တဲ့ဂီတတန်စင်အဲ့လိုမျိုးပေါ့နော်ဆိုတော့ကောင်းမှုစွာအစီခံတတ်ခြင်းနော်ပြီးလို့ရှိရင်ကျွန်တော်ချက်ပြုတ်တတ်တယ်ဆိုလို့ရှိရင်လည်းအဲ့ဒီကောင်းစွာချက်ပြုတ်တတ်ခြင်းအဲ့ဒီလိုကောင်းတဲ့အရာလေးကိုပဲကျွန်တော်ပေးချင်ပေမဲ့ဒီမှာဒီနေ့မှာကျွန်တော်ကိုကြွေးမွေးတဲ့အရာကတော့ဘာလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်လို့ပြောတယ်ကိုယ်တိုင်လို့ပြောရင်အဲ့ဒီကောင်းတဲ့ဟာတစိတ်တစ်ပိုင်းပဲလာမပေးနဲ့နော်ဆိုတော့ကောင်းတဲ့ဟာတစိတ်တစ်ပိုင်းကိုဖခင်ကလာမပေးခိုင်းအားလုံးနော်ဆိုတော့အားလုံးလို့ပြောရင်ကျွန်တော်မှာဘာလဲဆိုတော့တနာစရာအကြီးတန်တဲ့ကျွန်တော်တို့ကိုယ်တိုင်ပဲရှိတာနော်ဆိုတော့ကောင်းတဲ့ဟာလို့ပြောနည်းနည်းပေါ့နော်အဲ့တော့တခါလေကျွန်တော်ပြောရလေနည်းနည်းလေးတော့မကောင်းလားလို့ပြောရင်နည်းနည်းကောင်းတယ်ဆိုတာမြန်မြန်ဆိုးရလေနော်ဆိုတော့နည်းနည်းလေးကောင်းပေမဲ့ကျွန်တော်ဟာတော်တော်များများဆိုးနေတာဖြစ်တဲ့အကြီးတန်တဲ့ကျွန်တော်ကိုယ်တိုင်ကိုပေါ့နော်သခင်ဖျားကိုပေးလိုက်ဖို့ပဲဖြစ်တယ်ဆိုတော့အဲ့ဒီခါမှာဘာဖြစ်လာမလဲဆိုလို့ရှိရင်ပေါ့နော်လူများကိုကြွေးမွေးဖွင့်ရန်အတွက်နော်ကျွန်တော်ဟာသခင်ဖျားလက်တော်ကိုကျွန်တော်ပေးလိုက်တဲ့အခါမှာအရင်ဦးဆုံးဘာလုပ်မလဲဆိုတဲ့အရာလေးကိုပေါ့နော်ဆိုတော့အဲ့ဒီစာမျက်နှာ630မှာဆိုလို့ရှိရင်နော်ကျွန်တော်တို့ကိုသခင်ဖျားလက်ထဲကိုပေးလိုက်ရင်နော်သခင်ဖျားရဲ့လက်ထဲကိုရောက်လို့ရှိရင်တယုတရနဲ့တန်ဖိုးထားပြီးတော့မှပုံစံမပြတ်သားမှာမဟုတ်ဘဲနဲ့ပေါ့နော်ကျွန်တော်တို့ဒီကိုဘာဖြစ်လဲဆိုတော့သခင်ဖျားကချိုးဖဲ့မှာဖြစ်တယ်တဲ့အိုးသခင်ရှင်ဆိုတော့မုတ်ကတော့ချူဖဲ့ဖို့လွယ်တယ်ဒါပေမဲ့ရာဘာဆိုရင်တော့ချူဖဲ့ဖို့မလွယ်ဘူးလို့ပဲအိုးသခင်ယေရှုဆိုတော့ကျွန်ုပ်ဒီစနောက်နေခြင်းမဟုတ်ပါတဲ့ဆိုတော့စာရေးသူကစနေတာမဟုတ်ဘူးတဲ့ဒါကျွန်တော်ရဲ့ဖြစ်နေတဲ့အခြေအနေပေါ့နော်ဆိုတော့မုတ်ဆိုရင်တော့ချူဖဲ့ဖို့လွယ်တယ်ဒါပေမဲ့ကျွန်တော်ရဲ့အခြေအနေကရာဘာလိုပဲချိုးလည်းမချိုးနော်ဆိုတော့ဘလို့ချိုးချိုးမချိုးရဟာပြောလေတော့တခါလေဟိုဘလို့ပြောမလဲဆိုတော့တခါလေနာနာပြောလည်းမရနော်ချော့ပြောလည်းမရအဲ့လိုမျိုးလေနော်ကျွန်တော်တို့ကဘာဖြစ်လဲဆိုလို့ရှင်ဟိုမကျူးမပိတ်နိုင်တဲ့ရာဘာလိုမျိုးဖြစ်ဒါပေမဲ့အဲ့ဒီအခါမှာကျတော့သခင်ပြားကဘာလုပ်မလဲဆိုလို့ရှင်ချိုးလို့မကျူးရင်ကျွန်တော်တို့ကိုဖြတ်တော့မှာဖြစ်တယ်တဲ့အိုးသခင်ရှင်အဲ့တော့ဒီနေ့မှာเนาะသခင်ပြားရဲ့လက်
ခဲကိုကျွန်တော်ပေးလိုက်ရင်အဲ့တော့ချိုးဖဲ့မယ်ချိုးဖဲ့လို့မရတဲ့ဟာမျိုးဆိုရင်တခင်ပြားကကျွန်တော်ကိုဖြတ်တောက်မှာဖြစ်တယ်တဲ့။အိုးတခင်ရွှေဆိုတော့ကျွန်တော်တွေဟာလုံးဝပုံစံပြက်ကိုပြက်ရမှာဖြစ်တယ်။ကျွန်တော်တွေရဲ့ဟိုရုပ်ဆိုးပါတဲ့အကြီးတံပါတယ်ဆိုတဲ့အရာတွေပေါ်ထုတ်ခံရရင်တမကဖြတ်ပြီးတော့မှပုံစံပြက်အောင်မယ်ချိုးဖဲ့ခံရအောင်မယ်ပြီးလို့ရှိရင်ဖြတ်တောက်ချင်းခံရအောင်မယ်ဆိုတဲ့အရာလေးကိုတခင်ပြားကကျွန်တော်ကိုကျွေးမွေးတာဖြစ်တယ်အကယ်လို့ကျွန်တော်တွေကချိုးဖက်ချင်းမခံဘူးချိုးဖက်ချင်းမရှိဘူးဆိုလို့ရှိရင်တဲ့စက္ကန့်အနှံချင်းဟာဘာအတုပဲမှမရှိဘူးတဲ့မထီရောက်ဘူးတဲ့အိုးသခင်ယေရှုအဲ့တော့ကျွန်တော်တွေကသခင်ဖျားရဲ့လက်သေးကိုထည့်လိုက်ပြီးเนาะသခင်ဖျားရဲ့လက်သေးကိုကျွန်တော်ရဲ့ဖြစ်ချင်းတစ်ခုလုံးကိုပေးလိုက်ပြီးဆိုလို့ရှိရင်ထီရောက်တဲ့ပေးဆက်ခြင်းမှန်ရင်ကျွန်တော်တွေဟာချိုးဖက်ချင်းခံရမှာဖြစ်တယ်ဖြတ်တောက်ချင်းခံရမှာဖြစ်တယ်အဲ့ဒါကဘာဖြစ်လဲဆိုတော့စက္ကန့်အနှံချင်းရဲ့ဘာဖြစ်လဲဆိုတော့အတိတ်ပဲเนาะနဲ့နေတဲ့အတိတ်ပဲဖြစ်တယ်ဆိုတော့အဲ့ဒီခါမှပဲဘာဖြစ်မလဲဆိုလို့ရှိရင်အဲ့ဒီအရာကိုသခင်ဖျားကအခြားသူတွေရဲ့လိုအပ်ချက်အတွက်ပြန်တုံးမှဖြစ်တယ်เนาะဆိုတော့အဲ့ဒီချိုးဖက်ဖြတ်တောက်ပြီးတဲ့အရာကိုအခြားသူတွေရဲ့လိုအပ်ချက်အတွက်ပြန်တုံးပြီးတော့မှကောင်းချီးမင်္ဂလာဖြစ်စေတာဖြစ်တယ်ဆိုတဲ့အရာလေးပေါ့ဗောနော်အဲ့တော့ဒီအရာကပြောချင်တဲ့သဘောကကျွန်တော်တို့တွေဟာဒီအောက်မှာဆိုလို့ရှိရင်ဗောနော် EP မှာတပည့်တော်များဒီကောင်းချီးမင်္ဂလာဤအရင်အမြင့်မဟုတ်ပဲသူတို့ဒီလူများဤခြေနဲ့နှစ်သိမ့်ခြင်းအရင်မြင့်ဖြစ်တော့သခင်ဖျားအားဖြင့်အသုံးပြုခြင်းခံရသောလမ်းကြောင်းများသာဖြစ်ကြောင်းကိုဖော်ပြသည်တဲ့။အိုးသခင်ယေရှုအဲ့တော့ကျွန်တော်တို့ကိုယ်တိုင်ကအရင်မြင့်မဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ကအခြားသူတွေကိုကျွန်တော်တို့ကမချွေးမွေးနိုင်ဘူးဆိုတာကိုသခင်ဖျားကပေါ်ထုတ်ပေးရင်တောင်ကကျွန်တော်ကအရင်မြင့်မဟုတ်ဘူးကျွန်တော်ဟာလမ်းကြောင်းပဲဖြစ်တယ်ပိုက်လည်းပဲဖြစ်တယ်မီးကျိုးလိုပဲဖြစ်တယ်အဲ့တော့အရင်မြင့်ဟာသခင်ဖျားကိုရောတိုင်းဖျားသခင်ကိုရောတိုင်းပဲဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တွေဟာလမ်းကြောင်းပဲဖြစ်တယ်သခင်ဖျားဖြတ်စီးပြီးတော့မှကျွန်တော်တို့ကိုဖြတ်သွားပြီးတော့မှအခြားသူတွေစီကိုဘာဖြစ်လဲဆိုတော့သခင်ဖျားရဲ့ကျွေးမွေးခြင်းကျေနပ်နှစ်သိမ့်ခြင်းကိုဘာဖြစ်လဲဆိုလို့ရှိရင်ဖြန့်ဖြူးတဲ့လမ်းကြောင်းကလေးပဲဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်တော်တို့ကျွေးမွေးတယ်အဲ့ဆိုရင်ကျွန်တော်တို့တွေကအဲ့ဒီလမ်းကြောင်းမရှိနေဘူးဆိုလို့ရှိရင်ဘာဖြစ်လို့လဲဆိုလို့ရှိရင် block ဖြစ်အဲ့ဒီ block ကဘာလဲဆိုတော့မကျိုးပဲ့ခြင်းခုခဏမဖြတ်တောက်ခံရသေးခြင်းပဲဖြစ်တယ်အဲ့တော့ကျွန်တော်တွေဟာဖြတ်တောက်ခံရပြီးကျိုးပဲ့ခံရပြီးပြီဆိုရင်တော့အဲ့ဒီလမ်းကြောင်းရဲ့အထဲမှာ block down နေမရှိတော့ဘူးနော်ချောမွေးပြီးတော့မှအခြားသူတွေစီကိုတခင်ပြားကကျွေးမွေးပြေလို့ရတယ်ဆိုတဲ့အရာလေးကိုလည်းကျွေးမွေးခြင်းခံရတယ်ဘောနော်အဲ့တော့မုတ်ငါလုံးနဲ့ငါးနှစ်ကောင်ကိုလည်းဒီနေ့မှာဘောနော်ကျွန်တော်အဲ့ဒါလေးကိုလည်းရတယ်ဆိုတော့ဒီမုတ်ငါလုံးနဲ့ငါးနှစ်ကောင်ကတော့ဒီပုံပြင်ရတော့သိပြီမဲ့ဘောနော်ဒီနေ့မှာကျတော့ဒီမှုရောစပါနော်မုတ်ငါလုံးကမှုရောစပါနဲ့လောက်တာဖြစ်ပြီးတော့မှမှုရောစပါဟာရှင်ပြန်ထမြောက်တော့ခရစ်တော်နော်အဲ့ဒီရှင်ပြန်ထမြောက်တော့ခရစ်တော်ကပါလဲဆိုတော့အသက်ဤမွေးဖွားပေးတော့တွင်ပြင်ဖြစ်တယ်တဲ့အိုးတခင်ယေရှုပြီးလို့ရှိရင်ငါကြတော့ဘာဖြစ်လဲဆိုတော့တိရစ္ဆာန်ရဲ့အသက်ဖြစ်ပြီးတော့မှဒီခရစ်တော်ဤရွေးနှုတ်တော်တွင်ပြင်ဖြစ်တယ်တဲ့အဲ့တော့သခင်ဖျားရဲ့ဒီအသက်နှမျိုးပေါ့နော်ဆိုတော့အသက်နှမျိုးနော်ဆိုတော့အဲ့ဒီသခင်ဖျားရဲ့အသက်နှမျိုးဟာနော်ကျွန်တော်တို့အတွက်လုံလောက်တယ်နော်သခင်ဖျားရဲ့ရွေးနှုတ်ခြင်းနဲ့ဘာဖြစ်လဲဆိုတော့ဒီမွေးဖွားပေးခြင်းတနည်းအားဖြင့်ပြောမယ်ဆိုတေပေးခြင်းနဲ့ရှင်ပေးခြင်းပေါ့နော်ဆိုတော့သခင်ဖျားရဲ့တေပေးခြင်းနဲ့ရှင်ပေးခြင်းနော်ဆိုတော့အဲ့ဒီအသက်ရှင်စေတတ်သောဝိညာဉ်တော်ဖြစ်တဲ့အဲ့ဒီသခင်ဖျားရဲ့ရှင်ပေးခြင်းကနော်ပြီးလို့ရှိရင်တေပေးခြင်းတကူကကျွန်တော်ရဲ့အခြေအနေမှာဘာဖြစ်လဲဆိုလို့ရှိရင်ကျွေးမွေးခြင်းခံရဖို့လိုအပ်တာဖြစ်တယ်အဲ့တော့အဲ့ဒီအသက်နှမျိုးစလုံးဟာသိငယ်သောအရာဖြင့်မုံနဲ့ငါဖြင့်ပုံဆောင်ထားသည်တဲ့ဤဒီမှာဤဖြစ်တွင်ကောင်းကျင်ဆိုင်ရာရှင်ပြန်သည်သူဤနောက်လိုက်များထံကြီးမြတ်သောရှင်ပြန်နေဖြင့်အုပ်ဆိုးရန်ကြွလာခြင်းမဟုတ်ဘဲသူတို့ကိုကျွေးမွေးရန်သိငယ်သောအစိတ်ပိုင်းဖြစ်သည်အစာအနေဖြင့်ကြွလာခြင်းကိုပေါ်ပြသည်တဲ့အိုးသခင်ယေရှုဆိုတော့ဒီနေ့ကျွန်တော်နေ့စဉ်စားသုံးရမယ့်အစာဒီမုံငါလုံးနဲ့ငါးနှစ်ကောင်နော်ဆိုတော့သူတခင်ရဲ့ပေးပေးခြင်းနဲ့ရှင်ပေးခြင်းဆိုတဲ့အဲ့ဒီတခင်ကပဲကျွန်တော်နေ့စဉ်နေ့စဉ်ကျွန်တော်ဘာဖြစ်လဲဆိုတော့အသက်မွေးလောက်တော့အစာအနေနဲ့ကျွန်တော်စားသုံးဖို့ပဲလိုအပ်တာဖြစ်တယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဒီရှင်နဲ့ဝိညာဉ်တော်မွေးခြင်းဆိုတဲ့အရာကဒီအရာပဲဖြစ်တယ်ဗောနော်ဆိုတော့ကျွန်တော်ဟာဒီကျွေးမွေးခြင်းနော်ရှူဆိုင်ခြင်းစားသုံးခြင်းဟာကျွန်တော်ရဲ့အသက်မွေးလောက်တော့အစာဖြစ်တယ်နော်ဆိုတော့
အဲ့ဒီအစာအဖြစ်ကျွန်တော်တွေဟာနေ့စဉ်စားသုံးမွေးလျော်စားသုံးမွေးလျော်ခြင်းအဖြစ်ကျွန်တော်တွေဟာဘုရားသခင်ရဲ့နိုင်ငံတော်တဲ့ကိုဝင်ရတာဖြစ်တယ်။အိုးသခင်ယေရှု။နှုတ်မဆိုလို့ရှိရင်ကျွန်တော်တွေဟာမစားဘူး၊မတောက်ဘူး၊မရှူဘူးဆိုလို့ရှိရင်ကျွန်တော်တွေဟာမကြီးထွားဘူး၊တိဆောက်ခြင်းမခံရရင်ကျွန်တော်တို့ဟာမြင်ရယုံပဲရှိမယ်။နော်မြင်ရယုံပဲရှိပြီးတော့မှဝင်ရမှာမဟုတ်ဘူး။နော်ကိုဟာနဲ့ကိုပဲအန်သွားဖြစ်ချိန်ပြီးတော့ငါကွာဟုတ်လား။စားခွင့်ရှိရတာနဲ့နော်စားเสียလဲဖះကပြစ်စင်ပြက်တာတဲ့ကိုဟာကိုပါမစားတာဆိုပြီးတော့ပါဗောနော်ဘသူကိုပါအပြစ်တင်လို့မရပဲကိုဟာနဲ့ကိုတော့ဘာဖြစ်လဲဆိုတော့အန်သွားခဲချိတ်နောင်သားနဲ့ဗောနော်ဆိုတော့အဲ့ဒီအခြေအနေမျိုးကိုကြွေးမွေးချင်းခံရတာဖြစ်တယ်အာနောက်ဆုံးဗောနော်အခုပြစ်ရှံချင်းနဲ့အတူဆိုတဲ့အောက်မှာအဲ့တော့အဲ့ဒီအာစားသုံးပြီးတဲ့အခါမှာကျွင်းကြံရတဲ့အကျိုးပဲ့ကိုလိုက်ပြီးတော့မှကောက်သိမ်းတဲ့အခါမှာနော်လက်ဆွဲချင်းတစ်ဆက်နှစ်ချင်းအပြစ်ရတယ်တဲ့အဲ့ဒီအတိတ်ဘယ်ကရှင်ပြန်ထမြောက်ခဲ့တော်ခရစ်တော်သည်ကန့်သက်ခြင်းနဲ့မကုန်ခန်းနိုင်ခြင်းတာမကကျွန်ုပ်တို့ဖို့ဘုရားသခင်ကြိုတင်စီမံခြင်းသည်ကျွဲဝ၍ကျွန်ုပ်တို့လိုအပ်မှုအားလုံးကိုဖြစ်ပေးရန်လုံလောက်တည်ချက်ပို့သည်တဲ့။အိုးသခင်ယေရှုဒီရလေးကအရင်မွေ့လျော်ရတယ်ဗောနော်။လုံလောက်တည်ချက်ပို့သည်နော်ဆိုတော့အဲ့ဟာလေးကကြောက်ထဲမှာအရင်မွေ့လျော်ဝမ်းမြောက်ရတယ်ဆိုတော့ဒီနေ့သခင်ဖျားကိုရောတိုင်းသခင်ဖျားရဲ့ကျူးမွေးခြင်းဒီဆောက်ခြင်းဖြစ်တဲ့မနောဘာဖြစ်လဲဆိုမုံငါလုံးနဲ့ငါးနှစ်ကောင်တနည်းအားဖြင့်အသက်နှမျိုးဖြစ်တဲ့နော်ပေးခြင်းနဲ့ရှင်ပေးခြင်းအသက်ဖြစ်တဲ့သူသခင်ကိုကျွန်တော်စားသုံးခြင်းဟာကျွန်တော်ရဲ့လိုအပ်မှုအားလုံးကိုဖြည့်ပေးရုံတမကလုံလောက်တာတဲ့ပူရှံပါတယ်ဆိုတဲ့အရာလေးကိုပေါ့နော်အာသခင်ဖျားရဲ့ကျူးမွေးခြင်းကျွန်တော်ရတဲ့ဝေစုခေကနေပြီးတော့မှအနေငယ်ဘောနော်ပြန်လဲစီစဉ်ဝင်များခြင်းဖြစ်ပါတယ်လို့အိုးသခင်ယေရှုကိုရောက်ကိုချစ်ပါ၏အာမင်